เอาไม่ไกลกูมุ่ยเลยมีตุ๊ดตุ๊ดหลอกกูเลยมีแต่กูยังเสียใจกูเท่าแต่จะกินเนี่ยเรื่อยๆก็ไปมาถ้ากูมุ่ยเนี่ยมามีตุ๊ดตุ๊ดหลอกกูเลยนี่เนี่ยกูยังเสียใจกูเลยถ้าอยากพี่หลอกแต่เตียนเดือนหน้าเราเพี้ยไปไอ้เตียนเดือนหน้ากูจะรู้แค่กูมีเสียงดีซีเซ็ตแล้วแค่พี่หลอกจะรู้สองยี่สิบจะรู้ว่าเราด่าจะรู้เนี่ยสุดที่อยากจะรู้นี่อยากตุ๊ดหลอกกูเลยลองมีเสียงแล้วเตียนเดือนหน้ากูจะรู้แค่ไอ้เดือนแล้วแค่พี่หลอกซีเซ็ตเราซีเซ็ตแล้วแค่พี่หลอกเราကိုယ်စလေလောင်းရဲ့ကိုယ်စလေပေါ့ကိုယ်စလေလောင်းရဲ့ကိုယ်စလေကိုတည်ပြီးတဲ့ပုံစံပေါ့ဒါကိုကျွန်တော်တို့ပြန်နေပြီးတော့ထုတ်ပေးတာဖြစ်ပါတယ်အဓိကတော့ဒါကကိုယ်စလေလောင်းလာတင်တွင်းတဲ့အနေနဲ့ပဲလာတဲ့အတွက်အခြားကိစ္စကိုပြောသွားခဲ့ခြင်းရှိပါတယ်ကျွန်တော်တို့ကဒီလွတ်တော်ကိုယ်စလေတွေကတော့ကျွန်တော်ခုနှစ်ရည်နောက်ဆုံးပေါ့နော်ဒီခုနှစ်ရည်နောက်ဆုံးတော့အခုချိန်ကြီးတော့လာတင်ဆဲပေါ့လူလုံးလုံးဆဲတော့ယောက်60ကျော်လောက်တော့ရှိပါတယ်ပြင်ပါဗျာကျွန်တော်ကျွန်တော်တို့တင်လာတယ်ခန်းသားတွေပါတယ်ခန်းသားတွေရတယ်အမေတို့ဒီစားလေးရအောင်လို့ကူညီပေးကြပါဗျာ